မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ November 8ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်မြို့သိမ်းတိုက်ပွဲသတင်းကတော့စကိုင်းတိုင်းအင်းတော်မြို့သိမ်းတိုက်ပွဲဟာရက်သက်တပတ်တပတ်ကြာလာတဲ့တိုင်အောင်တိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးတော့စစ်ကောင်စီတပ်ကနောက်ဆုံးတပ်ဆွဲထားတဲ့ဂျပန်လိုင်ကူဖျားကနေပြီးတော့လေတောင်းပစ်ကူယူပြီးအပြင်းထန်ခုခံနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပထမတပ်ဆွဲထားတာကနေရာ3နေရာနှစ်နေရာကနေပြီးတော့သူတို့တွေဆုတ်ခွာသွားပြီးဂျပန်လိုင်ကူဖျားမှာခံပစ်နေတာဗျနောက်ပြီးတော့လေကြောင်းကနေပြီးတော့အဓိကပစ်ပြီးတော့တောက်ခံနေတာပါလို့အင်းတော်မျိုးကန်တုံးကပြောပြထားပါတယ်တော်လိုက်တက်များကဝိုင်းဝပိတ်ဆို့တိုက်ခိုက်နေတဲ့အတွက်ကြောင့်စစ်တပ်ဟာကုန်းချောင်းကနေပြီးတော့စစ်ကူမပို့နိုင်တော့ပဲလေကြောင်းကနေသာစစ်ကူပေးနေခြင်းဖြစ်တယ်လို့သိရပါတယ်ပြီးခဲ့တဲ့ဩဂတ်စ်လလယ်မှာတော်လိုက်တက်ဖွဲ့များကအင်းတော်ပင်လယ်ဘူးနဲ့ထိချိုင်မျိုးတို့ကိုဒပြိုင်တက်ထဲမျိုးသိမ်းတိုက်ပွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်သို့တော်လည်းမသိမ်းနိုင်သေးပဲနဲ့တိုက်ပွဲခက်တရန်နာပြီးတဲ့နောက်နိုဗ ెంబ ာလ1ရက်နေ့မှာအင်းတော်မျိုးသိမ်းတိုက်ပွဲကို PDF များဦးဆောင်တဲ့တော်လိုက်တက်များကပြန်လည်ထိုးစစ်ဆင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ် PDF များကပင်လယ်ဘူးမျိုးကိုအော်တိုဘာလ10ရက်နေ့မှာတိုက်ပိုက်ထိန်းချုပ်နိုင်ခဲ့တယ်လို့သိရပါတယ်အင်းတော်မျိုးသိမ်းတိုက်ပွဲ9ရက်အတွင်းမှာစစ်တပ်ကလေကြောင်းကနေပြီးတော့နေ့စဉ်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်နိုဗ ెంబ ာလဇန်ပိုင်တိုက်ပွဲတွေမှာစစ်ကောင်စီဘက်ကတေဆုံးမှုတွေများပြားနေတယ်လို့ပြည်သူ့ကာကွယ်တပ်ဖွဲ့တွေဘက်ကလည်းထိခိုက်မှုတချို့ရှိခဲ့ကြောင်းစုံစမ်းသိရှိရပါတယ်နိုဗ ెంబ ာလ5ရက်နေ့ကအင်းတော်မြို့နယ်မှာတိုက်ပွဲတွေပြင်းထန်နေတဲ့အချိန်မြို့နယ်ဆက်ဆက်နေတဲ့မော်လူးမြို့စေယုံကိုစစ်ကောင်စီကလေကြောင်းကနေပြီးတော့ဘုံကျဲတိုက်ခိုက်ခဲ့ပြီးတော့အဲ့ဒီတိုက်ခိုက်မှုမှာတော့ထိခိုက်မှုမရှိခဲ့ဘူးလို့သိရပါတယ်အင်းတော်မျိုးသိမ်းတိုက်ပွဲကိုပြည်သူ့ကာကွယ်တပ်ဖွဲ့များ PDF များဒေသခံပတ်ကပ်ဖများ ABSDF တပ်ဖွဲ့ဝင်များအပါအဝင်တော်လိုင်းတပ်ဖွဲ့များပူးပေါင်းပြီးတော့တိုက်ခိုက်နေခြင်းဖြစ်တယ်လို့သိရပါတယ်ပထမတစ်ကြိမ်မျိုးသိမ်းတိုက်ပွဲကိုဩဂတ်စ်လ16ရက်နေ့ကစတင်ခဲ့ပြီးတော့နဘာလန်းဆောင်စစ်ကောင်စီစခန်းနဘာကြီးရွာအတွင်းဖုန်ကြီးကျောင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီစခန်းနဲ့အင်းတော်မျိုးမှရဲစခန်းကို PDF များကသိမ်းယူနိုင်ခဲ့တယ်လို့သိရပါတယ်ဆုတ်ခွာသွားတဲ့စစ်ကောင်စီဟာအင်းတော်မျိုးမှဖုန်ကြီးကျောင်းစစ်တပ်ဂုံးနဲ့ဖျားဂုံးမှာတပ်ဆွဲထားပြီးတော့ဒေသခံများကိုဖမ်းဆီးကာလူသားတရိုင်းအဖြစ်နဲ့ပြုလုပ်နေတယ်လို့သိရပါတယ်ဒါကြောင့်ပြည်သူ့ကာကွယ်တပ်ဖွဲ့များကထိုးစစ်ကိုရန်နာခဲ့ရတယ်လို့သိရပါတယ်။ဩဂတ်စ်လနှောင်းပိုင်းကနေစတင်ပြီးတော့အော်တိုဘာလကုန်အထိတိုက်ပွဲရန်နာထားခဲ့ရပြီးတော့ယခုအခါမှာပြန်လည်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။သခိုင်းတိုင်းနဲ့ကချင်ပြည်နယ်အဆက်မှာရှိတဲ့အင်းတော်မျိုးဟာထီးကျိုင်ကတာမျိုးတို့နဲ့ဖိုခနောက်ဆိုင်တီရှိတယ်လို့သိရပါတယ်။အင်းတော်မျိုးကိုကတာကနေပြီးတော့ကားလမ်းအတိုင်းသွားရင်16မိုင်ထီးကျိုင်ကနေကားလမ်းအတိုင်းသွားရင်42မိုင်ကကွာဝေးတယ်လို့သိရပါတယ်။မန္တလေးမြကြီးနားရထားလမ်းပေါ်မှာတည်ရှိနေတော့လဲအဲ့ဒီရထားလမ်းဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော်လိုင်းတပ်ဖွဲ့များကဖြတ်တောက်ထားပြီးတော့ရထားများပြေးဆွဲနိုင်ခြင်းမရှိတော့ဘူးလို့သိရပါတယ်။တိုက်ပွဲကြောင့်အင်းတော်ကတာလမ်းပိုင်းနဲ့မန္တလေးမြကြီးနားလမ်းပိုင်းကိုယာယီပိတ်ထားကြောင်းသတင်းရရှိပါတယ်။အင်းတော်မျိုးမှာစစ်ကောင်စီရဲ့ချင်းများတိုက်ရင်ခမရ89လက်အောက်ခံတပ်ဖွဲ့များနဲ့ပြည်သူစစ်များအပါအဝင်အင်အား900ခန့်ရှိတယ်လို့သတင်းရရှိပါတယ်။နိုင်ငံတော်ကတော်လိုင်းတပ်ဖွဲ့များသိမ်းပိုက်ထားတဲ့မြို့ပေါင်း86မြို့ရှိလာရမှာPDF များဥဆောင်ပြီးတော့တိုက်ခိုက်သိမ်းပိုက်ထားတဲ့မြို့၈မြို့ရှိတယ်လို့သိရပါတယ်။စကိုင်းတိုင်းမှာခမ်းပတ်မော်လူရွှေပြည်အေးမြို့တဲပင်လယ်ဘူးမြို့တို့နဲ့မန္တလေးတိုင်းမှာစင်ကူးတပိတ်ချင်းနဲ့တကောင်းမြို့တို့ဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့အမ်းအမြောက်တပ်နဲ့အယိုးတော်လက်နက်ကြီးစခန်းကိုအေအေကသိမ်းပိုက်လိုက်ပြီးတော့တိုင်းစစ်ဦးစီးအရာရှိဗိုလ်မှူးချုပ်ကျော်ကျော်တိုင်းရဲ့အလောင်းကိုတွေ့ရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဗ ెంబ ာလ5ရက်နေ့မှာအေအေကအမြောက်ကြီးတပ်နဲ့အယိုးတော်လက်နက်ကြီးစခန်းကိုထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့နှစ်ရက်တာတိုက်ပွဲပြင်းထန်ခဲ့တဲ့အချိန်အတွင်းမှာတိုင်းစစ်ဦးစီးမှုယာယီဗိုလ်မှူးချုပ်ကျော်ကျော်တန်းတေဆုံးသွားခဲ့ပြီးတော့၎င်းရဲ့အလောင်းကိုတွေ့ရှိခဲ့တယ်လို့စီရေးသတင်းအမေကပြောပါတယ်။တိုက်ပွဲကတော်တော်ကိုပြင်းထန်ခဲ့တယ်။လေရင်ကလည်းအသက်ကုန်ကိုချတော့တာပဲ။နောက်ပါခါကလည်းစစ်ကူတွေလိုက်ပို့ပေးခဲ့တယ်။ဒါပေမဲ့မနိုင်ဘူး။အခုစခန်းတစ်ခုစလုံးဒပြိုင်နက်ထဲကျသွားပြီဖြစ်တယ်လို့တိုင်းစစ်ဦးစီးမှုဗိုလ်မှူးချုပ်ကျော်ကျော်တန်းဟာလည်းတိုက်ပွဲအတွင်းမှာကျသွားတယ်လို့ပြောဆိုထားပါတယ်။အမြောက်ကြီးတက်နဲ့အယိုးတော်လက်နက်ကြီးစခန်းကုန်းဟာနောက်ပါခါဌာနချုပ်နဲ့ခြံစည်းရိုးသာချပြီးတော့တိုက်ပွဲအလွန်ပြင်းထန်ခဲ့တဲ့အချိန်မှာတိုင်းစစ်ဦးစီးမှုဗိုလ်မှူးချုပ်ကျော်ကျော်တန်းဟာတိုက်ပွဲအတွင်းကနေပြီးတော့ထွက်ပေါက်မရလိုက်ပဲနဲ့ကျဆုံးသွားခြင်းဖြစ်ပုံရတယ်လို့ပြောဆိုထားပါတယ်။အမြောက်ကြီးတက်နဲ့အယိုးတော်လက်နက်ကြီးစခန်းကုန်းဟာအတွဲလိုက်ပြစ်ခတ်နိုင်တဲ့ဒုံးကျည်များတက်ဆင်ထားပြီးတော့နဘာခဌာနချုပ်ရဲ့အသက်သွေးကြောတက်စခန်းများလည်းဖြစ်တယ်လို့တက်တွင်းသတင်းရင်းမြစ်ကပြောဆိုထားပါတယ်။တိုက်ပွဲအတွင်းယာနဲ့ချီတဲ့စစ်ကောင်စီတပ်သားများကခုခံနေတဲ့ဂျားကနေပြီးတော့အေအေကသိမ့်ပိုက်နိုင်ခဲ့ခြင်းဖြစ်ပြီးတော့စစ်ကောင်စီတပ်သားများယာနဲ့ချီပြီးကြဆုံသွားခဲ့ကအလောင်းများကိုတော့မမှတ်မိနိုင်တော့တဲ့အထိပျက်စီးနေပြီလို့အဲ့ဒီစစ်ရေးသတင်းရင်းမြစ်ကပြောပါတယ်။အမြောက်ကြီးတက်တဲ့အယိုးတော်လက်နက်ကြီးစခန်းကုန်းတိုက်ပွဲအတွင်းမှာတိုင်းစစ်ဦးစီးအရာရှိဗိုလ်မှူးချုပ်ကျော်ကျော်တန်းသေဆုံးသွားတယ်လို့ကြားသိရတယ်လို့ဒေသခံလူမှုရေးလှုပ်ဆောင်နေသူတို့ကလည်းပြန်လည်ပြောပြခဲ့ပါတယ်။အဲ့ဒီစခန်းများသိမ်းပိုက်ရရှိမှုနဲ့တိုင်းစစ်ဦးစီးအရာရှိကျော်ကျော်တန်းသေဆုံးသွားခြင်းအပေါ်အရခတ်တက်တော် AA ကဒုစုံတရားသတင်းထုတ်ပြန်ခြင်းမရှိသေးတဲ့အတွက်တီးခြားအတည်ပြုလို့တော့မရနိုင်သေးကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ထိုင်းနိုင်ငံရောက်မြန်မာအလုပ်သမားများရဲ့နိုင်ငံကူးလက်မှတ်နဲ့ CI များတပ်တန်းတို့ရန်စစ်ကောင်စီရဲ့မြန်မာတန်ရုံးရဲ့ထုတ်ပြန်ချက်ဟာ
အလုတ်သမားများထံကနေပြီးတော့အခွန်ငွေကိုအဓိကရရှိရေးအတွက်ရည်ရွယ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာတန်ယုံနဲ့ထိုင်းနိုင်ငံအလုတ်ကိုင်ဦးစီးဌာနတာဝန်ရှိသူများတွဲဆောင်ဆွေးနွေးခဲ့ပြီးတဲ့နောက်မှာထိုင်းနိုင်ငံအတွင်းကိုရွှေပြောင်းမြန်မာအလုတ်သမားများကိုရာယီနေထိုင်အလုတ်လုပ်ခွင့်တပ်တန်း2နှစ်2ချိန်စုစုပေါင်း4နှစ်ခွင့်ပြုပေးသွားမှာဖြစ်တယ်လို့သိရပါတယ်အခုလိုမျိုးတပ်တန်းတိုးခွင့်ပြုတဲ့အချိန်မှာနိုင်ငံကူးလက်မှတ်တက်တန်းအနည်းဆုံးနှစ်နှစ်ကျော်မှသာလျှင်အလုတ်လုပ်ခွင့်တက်တန်းရရှိမှာဖြစ်တယ်လို့အကြမ်းဖက်စစ်ကောင်စီလက်အောက်ခံမြန်မာတန်ယုံကအခုနိုဝင်ဘာလ9ရက်နေ့မှာထုတ်ပြန်ကြေညာခဲ့တယ်လို့သိရပါတယ်အဓိကကတော့ကျွန်တော်အမြင်ကတော့အခွန်လိုချင်တဲ့အပိုင်းပေါ့ပြီးတော့ထိုင်းအစိုးရဘက်ကတရားဝင်ခွင့်ပြုချက်ရပြီလားနောက်ပြီးတော့ပထမလှုပ်ထားတာက CI တွေကတင်းကျပ်မှုမရှိဘူးအခုကတအားကိုတင်းကျပ်မဲ့ပုံစံရှိတယ်အခုလုံမဲ့အလုတ်သမားတွေတင်းကျပ်မဲ့အပိုင်းတွေရှိနိုင်တယ်နောက်ပြီးတော့ထိုင်းအစိုးရကဒီနေ့တမျိုးဟိုနေ့တမျိုးဖြစ်နေတယ်ထုတ်ပြန်လိုက်ပြန်ငြိမ်သွားလိုက်ဘတ်လေနောက်ဆုံးကြတော့နောက်ဆုတ်သွားတယ်အခု CI လုတ်ပေးမယ်အတန်ကြားတယ်ရက်ကတိတိကျကျမသိရသေးဘူးမြန်မာတန်ယုံကပဲကြင်ကြချက်ထုတ်ထုတ်ထိုင်းအစိုးရနဲ့အဓိကတက်ဆိုင်တယ်လို့မြန်မာအလုပ်သမားများအရေးကိုကူညီဆောင်ရွက်ပေးနေတယ် Worker Alliance Group ကကိုမောင်တိုင်းကပြောဆိုထားပါတယ်ဒါအပြင်ထိုင်းအစိုးရအနေနဲ့တရားမဝင်ဝင်ရောက်လာတဲ့အလုပ်သမားများအထက်ပန်းရောင်ကတ်ဘတ်ဖွင့်ပေးမယ်လို့ကြေညာထားတော့လဲလက်ရှိအချိန်ထိကိုလုတ်ပေးခြင်းမရှိသေးဘူးလို့သိရပါတယ်အကြမ်းဖက်စစ်တပ်ရဲ့မတရားစစ်မှုထမ်းဥပဒေကြောင့်ထိုင်းနိုင်ငံအတွင်းကိုရရနီးလိုက်နဲ့ဝင်ရောက်လာကြတဲ့မြန်မာပြည်သူအများအပြားလည်းအခက်တွေ့နေရတယ်လို့သိရပါတယ်။ထိုင်းနိုင်ငံမှာတရားမဝင်မြန်မာအရေးအတွက်ပန်းနဲ့ချီရှိနေပြီးတော့တရားဝင်အလုပ်လုပ်ခွင့်ပန်းရောက်ကတ်လျှောက်ထားရန်ပြင်ဆင်နေကြတယ်လို့သိရပါတယ်။အများစုကတော့စစ်မှုထမ်းဥပဒေကြောင့်ထွက်ပြေးတိမ်းရှောင်လာတဲ့လူငယ်များအလွန်များပြားနေကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့သခိုင်းတိုင်းအင်းတော်မျိုးသိန်းတိုက်ပွဲကာလအတွင်းမှာစစ်အုပ်စုအထိုင်ချရှိနေတဲ့မြို့မဖုံကြီးကျောင်းဝင်းထဲမှာပိတ်မိပြီးတော့ဖမ်းဆီးခံရတဲ့သူတွေတဲကနောက်ဆုံးကြည်ရစ်နေတဲ့သူတွေကိုစစ်ကောင်စီအုပ်စုကနေ့စဉ်အဓမ္မပြုကျင့်တာချင်းချောက်တာတွေကိုလုံဆောင်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အင်းတော်မျိုးသိန်းတိုက်ပွဲစတင်ဖြစ်ပွားခဲ့တဲ့ဩဂတ်လ16ရက်နေ့ကနေစပြီးကတည်းကစစ်ကောင်စီအုပ်စုအထိုင်ချတပ်ဆွဲထားတဲ့မြို့မဖုံကြီးကျောင်းထဲမှာပိမိဖမ်းဆီးခံထားရသူ900ကျော်ရှိခဲ့ပြီးတော့ပြီးခဲ့တဲ့လတွေအတွင်းမှာထွက်ပြေးလွတ်မြောက်ခဲ့သူအယောက်300ကျော်ရှိခဲ့ကနောက်ဆုံးကျရစ်နေသူအယောက်140ကျော်တည်းကထွက်ပြေးလွတ်မြောက်လာတဲ့သူတွေလည်းရှိတယ်လို့ဆိုပါတယ်။အဲ့ဒီစစ်ကောင်စီအုပ်စုအထိုင်စခန်းမှာပိမိပြီးတော့ကြံရှိနေတဲ့သူတွေထဲမှာအမျိုးသမီးတွေနဲ့ကလေးငယ်တွေလည်းပါဝင်ပြီးတော့စစ်ကောင်စီအုပ်စုကအမျိုးသမီးတွေကိုတစ်နေ့တစ်ယောက်နှုံးနဲ့အဓမ္မပြုကျင့်နာတွေကိုလုံဆောင်နေတယ်လို့ထွက်ပြေးလွတ်မြောက်လာခဲ့တဲ့အမျိုးသမီးတွေရဲ့ပြောပြချက်အရသိရပါတယ်။အင်းတော်မျိုးစစ်ကောင်စီအုပ်စုအထိုင်ချထားတဲ့မြို့မှာဖုန်ကြီးကျောင်းကနေပြီးတော့လွတ်မြောက်လာတဲ့အမျိုးသမီးတွေတဲကအာဓမပြုကျင့်ခံရသူအမျိုးသမီးတချို့ကစစ်ဘေးရှောင်အရေးကိုကူညီပေးနေတဲ့သူတရကိုအမျိုးသမီးအချင်းချင်းပြန်လဲပြောပြရာကနေပြီးတော့အခုလိုမျိုးအခြေအနေကိုသိခဲ့ရတယ်လို့ပြောပါတယ်စစ်ဘေးရှောင်တွေကူညီပေးနေတဲ့အမတယောက်ရှိတယ်သူကနေပြီးတော့ပြန်လဲပြောပြခဲ့တာပေါ့အဲ့ဒီကနေထွက်လာတဲ့အမျိုးသမီးတွေကိုသူတို့ကနေပြီးတော့ကူညီပေးရတာပေါ့အဲ့ဒီအမျိုးသမီးတယောက်ကသူ့ကိုပြန်ပြောပြတာrape လုပ်တယ်အဓမ္မအကျင့်ခံရတယ်ပေါ့နောက်ပြီးတော့စစ်သားတွေကတရက်တရက်ခေါ်တယ်လို့အဲ့ဒီဒေသခံကပြန်လည်ပြောပြခဲ့ပါတယ်အင်းတော်မျိုးမှဖုန်ကြီးကျောင်းအတွင်းမှာဖမ်းဆီးခံရတဲ့သူတွေထဲမှာမိသားစုတွေပါဝင်ပြီးတော့စစ်ကောင်စီအုပ်စုကအမျိုးသမီးတွေကိုအဓမ္မပြုကျင့်မဲ့အကြောင်းကိုအမျိုးသမီးတွေရဲ့လေယောက်ျားဖြစ်သူရဲ့ရှေ့မှာတင်ပေါ်ပေါ်တင်တင်ရိုင်းဆိုင်စွာပြောကြားတာတွေကိုကြားခဲ့ရတယ်လို့ပြောဆိုထားပါတယ်အဲ့ဒီအမျိုးသမီးတယောက်ဆိုလို့ရှိရင်သူ့ယောက်ျားရှေ့မှာတင်ပေါ်တင်ပြောတာပေါ့မင်းမိမကိုငါမဒိန်းကျင့်မယ်ကျင်းလားအဲ့လိုပုံစံမျိုးနဲ့အစပြောနေတာလို့အဓမ္မပြုကျင့်ခံရသူရဲ့တရင်အချက်လက်ကိုသိရှိထားတဲ့ဒေသခံတဦးကပြန်လည်ပြောပြခဲ့ပါတယ်။အင်းတော်မျိုးသိန်းတိုက်ပွဲကာလအတွင်းမှာစစ်အုပ်စုကတစားကန်သဘောနဲ့ဖမ်းဆီးထားခဲ့တဲ့လူအယောက်900ကျော်တည်းကပြီးခဲ့တဲ့စက်တင်ဘာလ18ရက်နေ့မှာလူ300ကန်းဟာအရဲစွန်ပြီးတော့ထွက်ပြေးလွတ်မြောက်လာခဲ့တယ်လို့နိုဝင်ဘာလ1ရက်နေ့ကလည်းပြည်သူ30ကန်းဟာထွက်ပြေးလွတ်မြောက်လာခဲ့တယ်လို့ဒေသခံတဦးကပြောပါတယ်မြို့မှာဖုန်ကြီးကျောင်းဝင်းအတွင်းမှာကြန့်ရှိနေစေဖြစ်တဲ့ပြည်သူတွေကိုတော့စစ်ကောင်စီအုပ်စုကအရင်လိုမထွက်ပြေးဖို့အတွက်တားမြစ်ပိတ်ပင်တာမျိုးမရှိတော့ဘဲထွက်ပြေးလို့ရှိရင်လေပြည်သူ့ကာကွယ်တပ် PDF တွေကဖမ်းမိသွားရင်အသက်ခံရမှာလို့ချိန်ချောက်ထားတယ်လို့ဆိုပါတယ်အခုနောက်ပိုင်းမှာစစ်သားတွေကတော့ပိတ်ပင်ထားတာမျိုးမရှိတော့ဘူးမင်းတို့ကမင်းတို့ထွက်ချင်ထွက်ပေါ့ထွက်မယ်ဆိုရင်လေ PDF တွေကမင်းတို့ကိုတတ်မှာပဲအဲ့ဒီလိုမျိုးတွေချိန်ချောက်ထားတာဆိုတော့မထွက်ရဲပဲနဲ့နေနေတာတချို့ကြတော့လေအရေးဆုံးပြီးတော့တေးချင်းတေးပလိစီဒီမှာတော့အသေးမခံနိုင်ဘူးဟိုမှာပဲဖြစ်ချင်တာဖြစ်ဆိုပြီးတော့ထွက်လာကြတာတွေလည်းရှိတာပေါ့လို့ဒေသခံတရင်းရင်းမြစ်တူကပြောပါတယ်အဲ့ဒီဖုန်ကြီးကျောင်းအတွင်းမှာပိတ်မိနေတဲ့ဒူတွေထဲမှာနန်းစီဒီယန်တွေလည်းပါဝင်တာမို့လို့စစ်ကောင်စီအုပ်စုကအဲ့ဒီနန်းစီဒီယန်သမားတွေကိုပို့ပြီးတော့ချိန်ချောက်ထားတာဖြစ်တဲ့အတွက်နန်းစီဒီယန်တွေကကြောက်ရွံ့ပြီးတော့ထွက်မပြေးရဲပဲဖြစ်နေတယ်လို့ဆိုပါတယ်ဒါပေမဲ့လက်ရှိအင်းတော်မျိုးရင်းကနေပြီးတော့ထွက်ပြေးလွတ်မြောက်လာကြတဲ့ပြည်သူ300ကျော်ထဲမှာနန်းစီဒီယန်သမားတွေလည်းပါဝင်ပြီးတော့သူတို့ကိုတပ်ဆိုင်ရာတော်လှန်ရေးအဖွဲ့အစည်းတွေကစစ်ဆေးမေးမြန်းပြီးပြန်လည်ပေးလိုက်တယ်လို့ဒေသခံတွေကပြောပါတယ်မြို့ပေါ်ကသူတွေလည်းပါပါတယ်တခြားကနေပြီးတော့အင်းတော်မှာတာဝန်ကျပြီးတော့နန်းစီဒီယန်နေတဲ့ကနေပြီးတော့ပိတ်မိနေတော့တာပေါ့စစ်ကောင်စီနဲ့ပေါင်းမိတဲ့သူတွေဆိုတော့လေ PDF တွေဖမ်းမှာကလည်းကြောက်တခုခုလုံးမှာလည်းကြောက်ပြီးတော့မထွက်ပြေးရတာ
တကယ်တမ်းတော့ကိုဘက်ကဖမ်းတာလည်းမဟုတ်ဘူးမေးစရာရှိတာမေးစစ်စရာရှိတာစစ်ပြီးတော့ပြန်လှုပ်ပေးပါတယ်လို့ဒေသခံတို့ကပြောပါတယ်လက်ရှိမှာတော့နိုဝင်ဘာလ1ရက်နေ့ကနေစပြီးတော့ပြန်လည်ဖြစ်ပွားနေတယ်အင်းတော်မျိုးသိန်းတိုက်ပွဲဟာ9ရက်ကြာရှိလာခဲ့ပြီဖြစ်ပြီးတိုက်ပွဲဟာဆက်လက်ပြင်းထန်နေဆဲဖြစ်တယ်လို့ဒေသခံသတင်းအရေးမိကပြောပါတယ်တိုက်ပွဲကငြိမ်တော့မငြိမ်ဘူးဗျမိုးရွာနေပေမဲ့လည်းတိုက်ပွဲကနေတိုင်းပဲဖြစ်နေတာမိုးကမနဲ့၄နာရီလောက်ကလေးကရွာနေပေမဲ့တိုက်ပွဲကတော့ဖြစ်နေသေးပါပဲလို့ဒေသခံတို့ကပြောပါတယ်စစ်ကောင်စီအုပ်စုဟာအင်းတော်မျိုးတွင်နောက်ဆုံးလက်ကျန်စခန်းတွေဖြစ်တဲ့မြို့မဖုန်ကြီးကျောင်းနဲ့ဂျပန်လှိုင်ကူကုန်းစခန်းတွေကနေအခိုင်အမာတဆွဲနေပြီးတော့ခုခံတိုက်ခိုက်နေသလိုစစ်ကောင်စီအုပ်စုဘက်ကနေရှမ်းနီ SNA တပ်တွေကနေပြီးတော့ကူပြီးတော့တိုက်ပင်းနေတယ်လို့တော်လှန်ရေးအင်အားစုနဲ့နှိစက်တဲ့သတင်းရင်းမြစ်ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့တနင်္သာရီတိုင်းလောင်းလုံးမြို့နယ်အတွင်းအကြမ်းဖက်စစ်တပ်ကစစ်ကြောင်းနှစ်ကြောင်းနဲ့စစ်ကြောင်းထိုးနေပြီးပြည်သူတချို့ဖမ်းဆီးခံရကထောင်ထဲချီတဲ့ပြည်သူများဟာဘေးလွတ်ရာကိုထွက်ပြေးနေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ9ရက်နေ့ကစတင်ပြီးတော့လောင်းလုံးမြို့နယ်အတွင်းမှာရှိတဲ့မောင်းမကန်ကျေးရွာဘက်နဲ့ကြောင်းနီမော်ကျေးရွာဘက်ကိုအကြမ်းဖက်စစ်တပ်ကအင်အား100ကျော်နဲ့စစ်ကြောင်းထိုးပြီးတော့ကျေးရွာများကိုစစ်ကြောင်းထိုးဝေရောက်စီးနင်းနေခြင်းဖြစ်တယ်လို့သိရပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်ကကျေးရွာတစ်လျှောက်မှာရှိတဲ့ဒေသခံပြည်သူတချို့ကိုလည်းအကြောင်းမဲ့ဖမ်းဆီးခြင်းများပြုလုပ်နေပြီးတော့၎င်းတို့စစ်ကြောင်းထိုးရာလက်တလျှောက်ကိုလူသားတိုင်းအဖြစ်နဲ့ဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်။လက်ရှိအချိန်မှာကြည်ရွာ900ကထောင်ထဲချီတဲ့ပြည်သူများဟာဘေးလွတ်ရာကိုတိမ်းရှောင်နေရတယ်လို့သိရပါတယ်။ကျွန်တော်တို့လောင်းလုံးမှာက200စစ်ကြောင်းထိုးနေတာရှိတယ်။မောင်းမကန်ဘက်မှာ100နဲ့ကြောင်းနီမော်ဘက်မှာ100ပေါ့။အဲ့ဒီ200စလုံးမှာအင်အားက100ကျော်လောက်သုံးပြီးတော့စစ်ကြောင်းထိုးနေတယ်။တိုက်ပွဲဖြစ်ပွားမှုတော့မရှိသေးဘူး။အဲ့ဒီ200စလုံးမှာတပ်ဖြတ်တာတော့မရှိသေးဘူး။ဖမ်းဆီးခံရတဲ့ပြည်သူတွေတော့ရှိတယ်။ကြည်ရွာ900လောက်တော့တိမ်းရှောင်နေရတယ်။ဖမ်းဆီးခံရတဲ့ပြည်သူအရေအတွက်တော့မသိရသေးဘူးလို့လောင်းလုံးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ပြန်ကြားရေးတာဝန်ခံရဲဘော်ရှဲတို့ကပြောဆိုထားပါတယ်။အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းနှစ်ကြောင်းနဲ့တော်လှန်ရေးတပ်ဖွဲ့များတိုက်ပွဲဖြစ်ပွားခြင်းမရှိသေးတော့လေပြည်သူများအနေနဲ့စစ်ကြောင်းနဲ့အနီးကပ်သွားလာနေထိုင်ခြင်းမျိုးမပြုလုပ်ကြရန်ရဲဘော်ရှဲတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတိုင်းငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ